မိတ်ဆွေများအားလုံးပဲမင်္ဂလာပါ TNG channel မှာကြိုဆိုပါရစေဒီကနေ့ဗီဒီယိုဖိုင်လေးမှာတော့ Techno SIM ကတ်အသုံးပြုသူများအတွက်သတင်းကောင်းလေးတစ်ခုနဲ့ပြန်လည်မျှဝေပေးချင်ပါတယ်အဲ့ဒါကတော့ခုမှဖုန်းပေ1000ရှိုံနဲ့ internet packet 5GB အထိဝန်နိုင်တဲ့နည်းလမ်းလေးတွေပြောပြပေးချင်ပါတယ်ကမ္ဘာအစီအစဉ်မစတင်ခင်မှာတော့ကျွန်တော်ရဲ့ channel လေးနဲ့မိတ်ဆက်ပေးချင်ပါတယ်ကျွန်တော်ရဲ့ channel လေးကနီးပညာများ online ကို share ပေးတဲ့ software အသုံးပြုနည်းများစသဖြင့်နီးပညာပေါင်းများစွာအမြဲလိုတင်ဆက်ပေးနေတဲ့ channel လေးတစ်ခုဖြစ်တဲ့အတွက်ကျွန်တော်ရဲ့ channel လေးကို like and subscribe လုပ်ပြီးအားပေးခဲ့ကြပါဦး Facebook page မှာကြည့်နေတယ်ဆိုရင်လည်း like and follow လေးနှုတ်ပြီးအားပေးခဲ့ကြပါဦး Facebook page မှာကြည့်နေတယ်ဆိုရင်လည်း like and follow လေးနှိပ်ပြီးအားပေးခဲ့ကြပါဦးနောက်ထပ် channel ရဲ့ကိုယ့်ရဲ့မိတ်ဆွေတွေထပ်မံပြီးတော့တည်ရှိသွားအောင်လည်း like and share ဖြင့်ပြန်လည်ကူညီပေးခဲ့ကြပါအောင်ခင်ဗျာအားလုံးကိုပဲကျေးဇူးတင်ပါတယ်ဒါဆိုရင်တော့အခုစဉ်လေးကိုကျွန်တော်တို့စလိုက်ပါမယ်ပထမဆုံးအနေနဲ့ကျွန်တော်တို့အခုပြောပြပေးတဲ့ဒီဖုန်းပေ1000နဲ့ internet packet 5GB အထိဝယ်နိုင်ဖို့အတွက်ဆိုရင်တော့မိတ်ဆွေရဲ့ဖုန်းထဲမှာအသုံးပြုနေတဲ့ SIM card က Telenor တို့မဟုတ် item ပေါ့နော်အဲ့မှာဖြည့်ရမှာဖြစ်ပါတယ်ကို့မှာတခြားတော့ SIM card အသုံးပြုနေတယ်ဆိုရင်တော့ဒီနည်းလမ်းအတော့မဝင်ပေါ့နော်ဒါကတော့ကျွန်တော်တို့ဒီ Telenor တို့မဟုတ် item ပေါ့နော်အဲ့ဒီ SIM card အတွက်ကိုပဲဖြစ်ပါတယ်ဟုတ်ပြီဒါဆိုရင်တော့အဲ့ဒီဟာကိုကျွန်တော်တို့ဝယ်နိုင်ဖို့အတွက်ကိုကျွန်တော်ဘယ်ကနေတွားမှာလဲဆိုရင်ကျွန်တော်ဒီကိုယ့်ရဲ့ဒီဖုန်းခေါ်တဲ့နေရာကိုတစ်ချက်လောက်တွားလိုက်ပါပြီးတော့ကျွန်တော်တို့ဒီထဲရောက်လာပြီဆိုရင်တော့ကျွန်တော်တို့ဘာတွေရိုက်ပြီးတော့ကျွန်တော်တို့ဘယ်လိုဝယ်ရမှာလဲဆိုရင်ကျွန်တော်ဒီမှာပေါ့နော်ကျွန်တော်ရိုက်ပြတယ်လို့မျိုးမိတ်ဆွေတို့လိုက်ပြီးတော့ရိုက်လို့ပေါ့နော်3ညမဟုတ်ပါဘူးเนาะ star 979 star ပြီးရင်ရှက်ခေါ်လိုက်ပေါ့နော်ဒါပြီးတော့ပြီဆိုရင်တော့ကျွန်တော်ဒီအောက်မှာရှိတဲ့ကိုယ့်ရဲ့ဒီsorry ပါเนาะဒီမှာတစ်လုံးပြုတ်ကျနေပါတယ်เนาะဒီနေရာမှာ9ပြီးရင်ရှက်เนาะဒါလေးပေါ့နော် star 909 star 9ရှက်ပေါ့เนาะပြီးရင်ဖုန်းခေါ်လိုက်ပါဖုန်းခေါ်လိုက်မယ်ဆိုရင်ဒီနေရာမှာသူကကျွန်တော်တို့ကို10မိနစ်ပေါ့နော်ဒီမှာ10မိနစ်စောင့်ခိုင်းတယ် okay ပေးလိုက်ပါ10မိနစ်မကြာပါဘူးခဏလေးစောင့်ပေးလိုက်ပေါ့နော်ဒါဆိုရင်တော့အခုလိုမျိုးစာလေးတစ်စောင်ဝင်လာမှာဖြစ်ပါတယ်အဲ့စာလေးကိုတစ်ချက်တွားပါမယ်ဒါဆိုရင်တော့အခုလိုမျိုးဒီမှာပေါ့နော်ကျွန်တော်တို့ဝယ်နိုင်ဖို့အတွက်ဆိုရင်ဖုန်းပေ1000ရှိရမှာပေါ့နော်အခုလက်ရှိအချိန်မှာတော့ကျွန်တော်မှာတော့ဝယ်လို့မရဘူးပေါ့နော်ဘာလို့လဲဆိုကျွန်တော်မှာဒီဖုန်းပေက300ကျော်ပဲရှိပါတယ်တော့ဒီမှာကျွန်တော်ဆက်ပြီးတော့ဝယ်နိုင်ဖို့အတွက်ဆိုရင်ဒီမှာပတ်စံချိခိုင်းရပေါ့နော်မချေးပါဘူးเนาะကျွန်တော်အခုလက်ရှိတော့ကျွန်တော် Wi-Fi အသုံးပြုနေတာပေါ့နော် Wi-Fi အသုံးပြုနေတာဖြစ်တဲ့အတွက်ဒီညမှာတော့ကျွန်တော် internet packet တော့မဝယ်ဘူးပေါ့နော်ဒါမိတ်ဆွေတို့အတွက်ကိုပဲကျွန်တော်ပြန်လည်မျှပေးတာပါဒီမှာပေါ့နော်ကျွန်တော်တို့ဒီပတ်စံ1000ကျပ်ကိုကျွန်တော်တို့က 5GB အရာပါဖြစ်ပါတယ်အဲ့ဒီ 5GB ရဲ့တက်တန်းကကျွန်တော်3ရက်ပေါ့နော်ပြောရမယ်ဆိုရင်တော့အခုဒီနောက်ပိုင်းဆိုလို့ရှိရင်ကျွန်တော်တို့ဒီရိုးရိုးတန်မှန်ကျွန်တော်တို့ဝယ်မယ်ဆိုရင်တော့ဒီ1000ကျပ်မှာကျွန်တော်တို့ခဏလေးเนาะခဏလေးကစားရုံနဲ့ကိုဒါတရက်မဟုတ်เนาะခဏလေးဗီဒီယိုကြည့်ရုံနဲ့ကိုကျွန်တော်တို့ဒါပြီးပေါ့နော်ကုန်သွားရပေါ့နော်1000ကျပ်ဆိုလို့ရှိရင်ခဏလေးနဲ့ကုန်ပါတယ်เนาะအခုဟာကဒီမှာ1000ကျပ်ကို 5GB ရတယ်ဆိုတော့ကျွန်တော်တို့ကဒါ share တုံးလို့ရပါပေါ့နော်1000ကျပ်ထဲကို 5GB တောင်ရတယ်ဆိုတော့ဒါစက်ကားတွေလည်းကျွန်တော်တို့ကဒါအနည်းဆုံးပြကျွန်တော်တို့စက်ကားတွေကြီးတဲ့လူတွေပေါ့နော်အဲ့လိုမျိုးဝါဒနာပါတယ်ဆိုလို့ရှိရင်တော့ဒါ3ရက်အတွင်းမှာတော့ဒီ 5GB နဲ့ဆိုလို့ရှိရင်ကွက်တိလောက်ပဲထင်ပါတယ်เนาะဒါကြောင့်မို့ဒါကတော့လုံးဝတန်ပါတယ်ကျွန်တော်1000ကျပ်ရှိုံနဲ့ကို 5GB ရနေပေါ့နော်အခုလိုမျိုးသူပေးနေတဲ့အချိန်မှာတော့မိတ်ဆွေတို့မြန်ယူထားတာအကောင်းဆုံးပါပဲ။တို့ဒါလေးကိုသူကတက်တန်းကဘယ်လောက်ထိထားမှဆိုတာဘယ်သူမှမသိတော့ပါဘူးเนาะ။အခုဆိုလို့ရှိရင်တော့အခုလက်ရှိချိန်မှာတော့ဒါရနေတော့ပေါ့နော်အခုဒီရှေ့လပိုင်းထဲမှာဆိုလို့ရှိရင်တော့ရနေတော့ပါဒါကြောင့်မိတ်ဆွေတို့အခုကျွန်တော်ပြပြီးတဲ့နီလန်အတိုင်းမိတ်ဆွေတို့ကတွားပြီးတော့ဝယ်လိုက်ပါเนาะ star 909 star 9ရှက်ပြီးရင်ဖုန်းခေါ်လိုက်ဒါဆိုလို့ရှိရင်မိတ်ဆွေတို့မှာဖုန်းပေ1000လောက်ရှိထားဖို့လိုအပ်တာပေါ့နော်ဖုန်းပေမရှိဘူးဆိုလို့ရှိရင်တော့ဝယ်လို့မရပါဘူးเนาะအခုကျွန်တော်ထဲမှာလည်းဒါဝယ်လို့မရဘူးဆိုတာကဖုန်းပေမရှိလို့ပေါ့နော်ကျွန်တော်မှာဆိုရင်အခုလက်ရှိကျွန်တော်မှာရှိတဲ့ဖုန်းပေကိုကျွန်တော်စစ်ပြပါမယ်ပေါ့နော်ကျွန်တော်မှာဒီမှာဖုန်းပေကမရှိပါဘူးဒါ300ကျော်ပဲရှိတယ်ပေါ့နော်ဒီမှာနော်300ကျော်ပဲရှိတယ်ဒါကြောင့်မို့ကျွန်တော်ဝယ်လို့မရတာပါဟုတ်ပြီနော်ဒါဆိုလို့ရှိရင်တော့ဒီဗီဒီယိုဖိုင်နဲ့ပတ်သက်ပြီးတော့မိတ်ဆွေတို့ရဲ့အကျိုးတစုံနဲ့ရတယ်ဆိုရင်တော့ဗီဒီယိုဖိုင်ရဲ့ comment မှာ yes လို့ရေးပြီးအားပေးခဲ့ကြပါဦးနောက်ထပ်ကိုယ့်ရဲ့မိတ်ဆွေတွေထပ်မံပြီးတော့တည်ရှိသွားအောင်လဲ share ပြင်ပြန်လေးကူညီပေးခဲ့ကြပါအောင်ခင်ဗျာနောက်ဗီဒီယိုဖိုင်မှာပြန်တွေ့ပါမယ်အားလုံးကိုပဲကျေးဇူးတင်ပါတယ်